Titan Domudo Paya, Kuruku, go away at Pimpe Chisu Jene. Kuruga Ananda Dugoshin, Midadoshin, Jero Chitlo, Chon, Jeru, Ya Chitta Paya. Kore Komia Chindago, Tisti de Paya. Kore Alurago, Tisti Jene Paya. Kore Nalondago, Tom Bima, Sadmi Poma, Nali Sijene Paya Kurupide. No go by Dobin Hobau, Tashindo, Window Apian, Popiare, Tashindo, Window Apian Jerugo, Nale Zide, Nen Nere Kuro Nalone Dago, Yabo, and Drekuro Lucide, Kuro Jeru, Balau Chitale, Kuro Jeru Poma Balau Kayu Sidele, Kuro Jeru Tetago, Balau Chimia Chindales, Nalone Dago, Yeni P. Biba, Kanji Biba, Deshindo, Yishu Namana, Yudis was down by Pa. Worship di male, dying the ponzu. No? Amy dama, want us ya kaune, dying the ponku, pawinjare. Jeremy secone, jangir patuan siapi, yendi bama, hotole kama. Siatu de pata, long sins asia, pitu mapka, jinni tavi, tavi mopo, piadi popia ali, tapido, popia chile. Jeremy secone, nganga. ငယ်ငါ့ကိုမပြောချင်တော့ဖြစ်ကတော့ခုနှစ်ကိုသူပြောတာဖြစ်တယ်ဒါပေမဲ့ကျွန်တော်ဒီနေ့ငါးနေစပြီးတော့မှပြောမယ်ထာဝရဘုရားမိန့်တော်မူဒီကလူကိုကိုးစားရွေးဘုရားကမိန့်တယ်လူကိုကိုးစားတဲ့အကြောင်းလူတတဝါကိုအမိပြုသဖြင့်လူကိုကိုးစားခြင်းလူတတဝါကိုအမိပြုခြင်းစိတ်နှလုံးထဲ၌ထာဝရဘုရားထံတော်မှ ထွက်သွားတော့သူဒီချိန်အပ်တော့သူဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ပြောင်းပြန်လှန်ပြီးတော့ပြန်စဉ်းစားရင်ဘုရားသခင်ကကျွန်တော်တို့ကိုပဒိန်ရင်နဲ့ချစ်တော်မူသောဘုရားဖြစ်တယ်ဘုရားသခင်ကျွန်တော်တို့ရဲ့အသက်တာထဲမှာကြီးသောအမှုနဲ့အောင်မြင်ခြင်းကိုအရာဖြစ်စေခြင်းတော့ဘင်းငါစီရတော့မထွက်သွားနဲ့နော်ချိန်အပ်တော့သူဆိုတာချိန်ပြလိုက်မယ်လို့ပြောတာမဟုတ်ဘူး အမင်္ဂလာမင်းအတွက်ဖြစ်သွားမယ်လို့ပြောတာဖြစ်တယ်။သာသမီနဲ့မိဘကြားထဲမှာလည်းထိုနည်းတူတယ်တခါလေးမှာမိဘကနော်ကောင်းအောင်လို့ပြုပြင်ကြောင်းပို့အကောင်းဆုံးလုပ်နေချိန်မှာသားကမိုက်မဲမဲမဲတော့မင်းနော်နားထောင်မနားထောင်ရင်မင်းနော်ခွေးဖြစ်မယ်နော်ဆိုတဲ့စကားလုံးတုံးနေလေချစ်စနိုးနဲ့ပြောတဲ့စကားလေးခွေးဖြစ်မယ်နော်ဒါလေးတွေကချစ်စရာလေးတွေပြောတဲ့စကားပေါ့တကယ်ပဲအဲ့ဒီလူကလေ ตาတော့မောင်ကလည်းလှုပ်ချင်တာလှုပ်ပြီးတော့ဆုံးပဲတကယ်လည်းခွေးဖြစ်သွားတဲ့အရန်ပျက်စီးသွားတဲ့ဒါအရင်လည်းရှိတယ်နော်အထူးဖြင့်တော့ဆရာတို့ရွှေဝတ်ချမ်းသာတဲ့မိသားစုတွေမှာတွေ့ဘူးတယ်နော်ဆရာတို့နဲ့တိတ်မဝေးဘူးအမျိုးတော့သွေးတော့မတော်ဘူးဆွေမျိုးဆိုင်တော့ရတယ်မြမပြီမှာအရန်ချမ်းသာခဲ့တဲ့ဆရာဝန်ကြီး เนาะเสี่ยวนจี้อ่ะตาตะมี้3รอบရှိတယ်ตาအငယ်ဆုံးဖြစ်တယ်ဟောตาလေးရတယ်ဆိုတော့အရန်ချစ်တာပေါ့เนาะအခုလောက်ဆိုတော့ဆရာထင်မှာအသက်အဲ့ညီကိုကရှိမယ်ဆိုတော့80ကျော်ကျော်လောက်တော့ဖြစ်မယ်တနေ့ဘုန်းတော်သေးသွားပြီသေးသွားပြီသူ့အမတ်3ရောက်ရှိတယ်အဲ့တော့အမတ်3ရောက်ကတော့အိမ်အောင်ကြတယ်ခေါင်းမမွန်လေးတွေဖြစ်တယ်သူကတော့ตาတယောက်တည်းဆိုတော့အဖေကသူ့အရန်အောင်မြင်စေချင်တော့လေ ဟာလာဟုတ်ကဲ့တော့ဆိုအင်္ဂလိပ်ခေတ်လေနော်အရန်ပညာပေးတယ်နိုင်ငံခြားပို့ချင်တယ်ဒါမှနိုင်ငံခြားသူမသွားဘူးအကြောင်းလဲမပြီးအကြောင်းမပြီးနောက်ဆုံးတော့အဖေကအဖေတေတော့အမေကြံတယ်အဲ့တော့သူတို့ပိုင်ဆိုင်တဲ့မြေခွက်တေအိမ်တွေပါလေအကုန်ခွဲပြီးတော့မှဘာဟုတ်အများဆုံးသူပေးတယ်တောင်းအဲ့ဒီအမွေရတဲ့နေ့မှာဆရာမမေ့ဘူးဆရာတို့ငယ်ငယ်လေးပဲရှိဆရာကျွန်တော်ဆရာထင်းနဲ့ရှင်းနှစ်ပါ
ဆိုတော့အဲ့ဒီအမွေထုတ်ကိုကင်ပြီးတော့သူအိမ်ထဲမှာသူရောင်းစားပလိုက်တော့ချက်ချင်းပြီးတော့ပတ်စံဒုတ်ကြီးကင်ပြီးတော့ဂျီကားတစ်စီးဝယ်တယ်ဂျီကားဝယ်တယ်ပြီးတော့မှတငယ်ချင်းနဲ့အကုန်တင်တယ်နော်သူတငယ်အကုန်တင်ပြီးတော့ရှိသမျှတော့အဲ့တုန်းကတော့ဘိန်းတွေပါလေမရှိဘူးအဲ့ခေတ်တော့ဘိန်းရောင်းတာတော့မရှိဘူးအရက်တို့ဟ
ဟလာသမင်းဆိုင်တို့ဘီယာဆိုင်တို့အရက်ဆိုင်တော့ပဲရှိတယ်အဲ့တုန်းကလေဆရာတို့အဲ့ဒီကာလအဲ့တော့အဲ့ပစံမကုံမချင်းပတ်ပြီးတော့ဒီဂျီကားတစ်စီးနဲ့တငယ်ချင်းနဲ့တယုံယုံသွားတာသွားတာဆရာတိတယ်ဘာလို့အမေအဖေကလည်းဒီပုံကိုတိတယ်ဆိုတော့သူကလည်းပြောတာပေါ့ဟာဒီလူတော့ကွာဒီကောင်ကွာဒီကောင်ကွာပစံတုံကြီးနဲ့နော်သူမကုံမချင်းသုံးတာပျောက်တော့သားကိုသတိရတယ်ပျောက်တော့သားနောက်ဆုံးတော့ခုတ်တာပေါ့ပျောင်တာပေါ့ဘာမှမရှိတော့ပျောင်တော့လဲသူကအေးဆေးပဲသူ့ကိုတထေးသားလို့ထင်ပြီးတော့မှယူတဲ့ကလေးမလေးတယောက်ရှိတယ်နော်တထေးသားဟုတ်လဲဟုတ်တာဟုတ်တထေးသားတော့တထေးသားတပြားမှမရှိတာတကူပဲနောက်ဆုံးပဲတဲထိုးပြီးတော့နေတယ်ဟိုဆရာတို့မပြောအခုပြောလိုက်အကုန်သိသွားမှာဆိုလို့မပြောတာတဲထိုးပြီးနေတယ်လမ်းလျှောက်တယ်ဟာနောက်ဆုံးပဲသူ့အမကြီးကအမေရိကရှိတော့အမကြီးအမေရိကလူလိုက်သွားတယ်ဟိုနိုင်ငံရောက်တဲ့ခါကျတော့သူယူပြီးတော့တည်သွားလာလားပါလားမသိဘူးဆိုတော့သူ့အဖေမိကသူ့ကိုဘယ်လိုတွန်းတင်မလဲလို့စဉ်းစားစရာရှိတယ်နော်နော်ကျိန်အပ်တော်သူဆိုတာကျိန်ပြလိုက်တာကိုပြောတာမဟုတ်ဘူးဘဝငါတလောက်ထိကောင်းကြီးပေးခြင်းနဲ့ဘုရားတင်တဲ့အတူရှိတော်မူသောဘုရားတင့်ကိုကြီးတော်မှုပြုစေခြင်းနဲ့ဘုရားကသူဆုံးရှုံးသွားရင်သူပျော်မလားလို့စဉ်းစားစရာဖြစ်တယ်။နားလည်လားနော်။အဲ့ဒီနှလုံးသားကိုကျွန်တော်ရဖို့ဆိုတော့ကျွန်တော်အသက်တာမှာဘုရားသိတ်ချစ်တယ်ကျွန်တော်အသက်တာမှာအရာအောင်မြင်စေခြင်းနဲ့အရာအောင်မြင်စေခြင်းတဲ့ကာမှာသာရှင်းသောဝိညာဉ်တော်ဘုရားကိုကျွန်တော်နဲ့အတူပေးထားတယ်။ရိုးရိုးသားသားပဲစဉ်းစားကြည့်ပေါ့။သာရှင်းသောဝိညာဉ်တော်ဘုရားတဲ့နှလုံးသားကိုနှုတ်ကပတ်တော်အစအလယ်ဆုံးပေါ်ပြတွင်တင်မဲ့ဘုရားဖြစ်တယ်။ဟာလေလုယာ။တင့်ကိုအမြဲတမ်းခွန်အားနဲ့ပြည့်စုံစေမဲ့ဘုရားဖြစ်တယ်။တင်ကိုတန်ရှင်းချင်းမှာတင်ပေးမဲ့ဖျားဖျားကောင်းမြတ်ချင်းမှာတင်ပေးဖျားမလုံနဲ့ဆိုတဲ့နေရာကိုတင်ပေးမဲ့သူနဲ့အတူရှိတော်မူသောဖျားကသူ့ဘက်ကတာဝန်ကြီးတယ်နော်ဒါကိုပြောချင်တယ်သူ့ဘက်ကတာဝန်ကြီးတယ်ဆိုအငယ်ခုနှစ်ကိုရောက်လာတဲ့အခါမှာသာဝရဖျားကိုကူးစားသောသူသာဝရဖျားကိုမိမိကူးစားရအကြောင်းဖြစ်စေသောသူသည်ကောင်းကြီးမင်္ဂလာကိုခံအပ်သောသူဖြစ်တယ်ဆိုဘုရားသခင်ကကျွန်တော်တို့ကိုကွင်းကွက်ကွက်နှစ်ကွက်ကိုပြတယ်နော်မင်းဟာငါသားဖြစ်တယ်ဒီအချိန်မှာတော့ငါလူမျိုးပေါ့ဤတဲ့လူမျိုးကိုပြောတဲ့စကားငါလူမျိုးမင်းတော့ငါကိုအားကိုးရအမိပြုရစိတ်နှလုံးထဲမှာမင်းငါကိုထစ်ထားပါငါစကားကိုမင်းဝန်ခံထားပါသင်ကိုကြီးသောအမှုပြုမယ်ဒါတွေမကောက်သာရဘုရားကိုကိုးစားသောသူကိုးစားသောသူဆိုတာရွေးတာဖြစ်ရမယ်သူရွေးတာလောကကိုကိုးစားမလားဘုရားကိုကိုးစားမလားဟာဘုရားသခင်ဘာသာတရားဆိုတော့တင်းတမဘာသာတရားထဲမှာနေတဲ့လူကဘယ်တော့မှကိုးစားခြင်းဘူးအကျင့်အကျင့်ခိုက်တာ ਉਹ မနေ့တော့ဆရာတို့မိသားစုဆရာဖေကထမင်းကျွေးတယ်ဆရာ Facebook မှာထည့်ထားတာဂုံယူလုံးလို့เนาะဆရာဖေထမင်းကျွေးမသားတွေရောက်တုံးမိသားစုလည်းသွားကြည့်မယ်ဆိုဆရာတို့လည်းရှောက်ဆရာတော့ဘာလို့ဘာစားရင်ခေါင်းမလဲသူလည်းစားရမယ်ဘာညာပေါ့နောက်ဆုံးတော့လည်း sequence square မှာဆိုင်လေးမှာတော့စားကြပါသူကနာမည်ကဂျပန်နာမည်ဆိုတော့ဂျပန်စားထင်လို့သွားစားတာဟိုရောက်တဲ့ဂျပန်စားမဟုတ်သူက European အစားတော့ဖြစ်တော်တော်လေးကောင်းတယ်အရန်ကောင်းတယ်ပြောမယ်ဆိုတော့အရန်ကောင်းတယ်ဆရာတို့လည်းခြေနှက်ပြီးပြလာတယ်ဆရာဖေလည်းခြေနှက်လည်းဆောက်ဆောက်ဒါပေမဲ့အဖေကျွေးတယ်ဆိုတဲ့အရာလေးကိုဆရာကပြောချင်တာဆရာဘီ90နှစ်ကျွေးဖို့ပဲတင့်မလဲသူသားကကျွေးတင်တာပေါ့မဟုတ်လားသူခင်ဗျာထိုင်းနိုင်ငံလာလေတာလေသားမှာတာဝန်ရှိလားရှိတာပေါ့ဒါပေမဲ့မရဘူးအဖေကကျွေးတယ်အဲ့ဒါပါလဲစဉ်းစားကြည့်ပေါ့အဖေမြစ်တာကိုစဉ်းစားလေကျွန်တော်သူ့ကိုချစ်တယ်ဆိုတဲ့အရာကျတော့သူ့ကိုကျွန်တော်မြှုပ်ဆူပေးမယ်မဆပ်ပေးမယ်ကြည့်ရှုပေးမယ်လို့တော့သူ့လိုတာကျွန်တော်ပေးမယ်ဒါတကန်တာဒါပေမဲ့ तू ကလိုတာပေါ့လိုတာသူကျွန်တော်ပေးတာကလည်းဒါမြစ်တာဖြစ်ပေမဲ့သူ့ဘက်ကဘာထပ်လို့ရမလဲဆိုတာကိုစဉ်းစားတဲ့သူဟာတင့်အဖေဖြစ်တယ်တင့်ရဲ့ဘုရားသခင်ဖြစ်တယ်နော်။အော်အဲ့တော့နေဆရာလည်းရေးလိုက်တယ်။အဖေကျွေးတဲ့သမင်းစားနေကြတာဖြစ်တယ်။ရန်ကုန်ကလူတွေမနာလို့မဖြစ်နဲ့။ဟိုကမောင်နှမတွေလှမ်းကြွားတာပေါ့နော်။ဘာလို့သူက3နှစ်လုံးသူတို့ကြီးပဲစားတာလေဟိုမှာနော်။ဟိုတော်ကြနေတင်လာပြန်ပြီ Facebook မှာသူဘယ်မှာတွေ့ပြီးစားကြပြန်ပြီးဘာမှတွေ့ပြီးစားကြပြီးတော့ချောင်းသာသွားကြပြန်ဟာဆရာတို့ဒီမဲ့3နှစ်กว่าဒီမဲ့เนาะတနာတော့မတနာပါဘူးဆရာတို့လည်းကိုယ့်ကကိုယ်စားတော့နေတာသူများကျွေးလို့စားနေတာပေါ့ဒါပေမဲ့အဖေကျွေးတာတော့ဆရာတို့စားချင်သေးတယ်မနေဥကုန်နဲ့မလျော့ဟ
啊，意思呗，我怎么从卡表表呗，把老哥哥追的这么白。今天听过别的听啊，把老气的嘞。哎，那就弄哪里事情呢？你就不要没来问家了。不要去见面了，我就看一下片。但不要的看呢，哇啦多多，高啥多多，明明高啥呀，讲个屁事多多的，刚去面个那个看啊，谁多看啊，谁多多片的。哎，你看啊，切哈，这个热闹切片，这个切多讲表的是干片的。要么巧，啊不，要么太巧，都在做发表嘞。那应该找那票嘛，去调一下，表那么表了。可是都表达来了，所以你看那票没去，只要下班路表来看嘛，就那个白天的时候，啊，哇，八大爷的嘛，为啥我嘛会都看呗？喏，路见的见看没有听呐，没好不？不要的看，你看那票没去，只要都过十五座下家了 ，His kingdom and His righteousness 哩 ，His kingdom 说不要也，你看多的嘛，是的，没个哪里有下。这个不要的不老吃的，这个不老熬面筋白吃的，这个鸡嘛的不，不要的看票嘛结果白，不要的票嘛结果瞎，把票了嘞，这下票嘛多肚皮的，这下不要写个多文贵个写多肚皮的，这嘛可以个不要的看写了么个，这文在看嘛，阿姆哪样物啊，赔了苦了呀嘞，再打皮的，哎那票嘛钱也高级没个那皮的，可是来我家这么嘛最多呢，人家请我看呢，啊对。这大清我看的啊，这都算的，好着呢。当然瞄到你嘛，这就进我看，当然瞄到你嘛。身边他瞄车啊，脚啊面个，哎，你票嘛清我都有背他那边的，哈利路亚。身边他瞄在看嘛，对象票嘛都都留陪下个当嘛的。快到个，快到啊，对了个，几多阿片陪下的看啊，这个几来看嘛，啊别没洗到都留，票嘛都都说了，啊别没洗到这大约面的 righteousness 股票了。等下 justify， 等下不弄个别下路没下路都表达，等下啊别弄个不下路都表达别的，等下别的个什么票么多都都表达一大别的。Crypto 个对对，哎老老开的卡股哎呀股，等多稳贵里边有不好赔呢？赔呀也没单呢，赔呀高面钱股等多稳三把路等你大别的。人家到那票么钱得呀股？十五座下，路人啊，那个背面，路人啊，那个背面，西北面拍起来看嘛，八路嘞，五十路人啊，背面，没补呢，啥子路了，没补呢，啊，光标兵嘛，俺没个不老吃的嘞，没俺个，俺吃过下山马路标了不，俺吃啥子嘛，这啥子你给我忙嘛，你那进入过轨道拍呀个，啊，在新道木道。不要票么多不要但心多不要慢了咯他们没一里一压力阿罗哈这个挂位置那么好别表面这都问过过压他那边的这哈嘛票么多都批评票么多不要是我对了阿片都问过压的这哈嘛但心多都批评没别谁到都批评没，哎你别老请我压逼嘛！他压个等我进来看嘛，票嘛带路，咱嘛请我看了，很多张批的没了。再说，南安多嘞票嘛请只要下巴说了哈，这楼上面别人给我下海那么好不？啊，他妈是的，奥面筋的，啊，他妈是的，高面筋的，啊，他妈是的，不要的给那楼的。都是俺国庙多差了嘛，把表了。都是阿姑庙多少了？俺那十块呢？都包价，别人那老大我标了别的。都是阿姑庙多少了？俺那十呢嘛块的。啊，只能以后满钱本来你多多多的绚烂所提前所以我们要加把子多，秘密就来。强大，也不要了。现在有点那意思了，像说一样奶奶的，可嘟嘟的，别别的那意思了。啊，这小子刚洗，这刚表养洗了没？那八千的八年表洗了没洗了？那八皮表流洗的，现在怎么改？现在哪头那哈八表去哪里看？八千的呢？所以呢，现
ဟိုစိတ်တော့မတူပါဘူးဆရာစိတ်တူတာမင်းတို့တွေ့အောင်ပြီးဘူးဆရာလည်းစိတ်မတူတတ်ဘူးဒါပေမဲ့စိတ်ထဲမှာကလစ်ကလစ်လို့ဖြစ်တယ်နော်ဘာဒီကောင်ပြက်ပြက်သားနှစ်မိနစ်လည်းပြောလို့ရတယ်ဟာဒီကောင်15မိနစ်ပြောတယ်ပွဲနော်ဂျင်မာလာတင်ဒီမှာဆရာယူရတဲ့နောက်မှာဒီဘာကြီးလဲကြည့်ငယ်29ခုနော်မိမိကျွန်၌ချမ်းသာတိုးပွားခြင်းအကြောင်းကိုနှစ်သက်တော်မူသောဖခင်သူ့ရဲ့ကျွန်နဲ့ဖခင်သခင်ကဒီနေ့တင့်အသက်တာဟာသင်ဟာကျွန်မဟုတ်ဘူးနော်သင်ဟာသားကျွန်ကိုယ်တော်မာတဲ့မိမိကျွန်၌ချမ်းသာခြင်းနဲ့တိုးပွားခြင်းအကြောင်းကိုနှစ်သက်တယ်ချမ်းသာခြင်းဆိုတာကကာလတစ်ခုတက်လာတိုးပွားခြင်းဆိုတာမပြတ်သွားဘူးပွားနေတာကိုပြောတာဖြစ်တယ်နှစ်ခုအတွဲရေးတယ်ဒါဆိုရင်ကျွန်တော်တို့အသက်တာထဲမှာဘုရားသခင်ဩဝါဒကိုယူတာဟာရှုံးသလားလို့မေးမယ်ပြန်ပြောရင်နော်ဘုရားသခင်ဩဝါဒယူတယ်ဘုရားသခင်စကားတော်နားထောင်တယ်ဘုရားသခင်အလိုတော်ကိုရှာတယ်ဘုရားသခင်ပြောတဲ့အရာပေါ်မှာတော်တော်များများဟုတ်တယ်လို့ဝန်ခံတယ်အဲရှုံးမလားပြရှုံးမလဲခလေးငယ်လေးတွေမွေးကာစားဆိုရင်ဆရာတို့အိမ်နေမှာလေပလပ်ပေါက်တွေကိုပိတ်ထားရတယ်နော်တချို့ဟုတ်တယ်မလားပလပ်ပေါက်လေးတွေပိတ်ထားပလတ်စတစ်လေးဝယ်လို့ရတယ်ဒီနိုင်ငံမှာပလတ်စတစ်လေးနဲ့ဖိထားပြီးတော့အဲ့ဒါပလပ်ပေါက်လေးပိတ်ထားခလေးတွေဟိုနိုင်ဒီနိုင်လေနော်လက်ချိုးထိုးပါအကြောင်းသူ့တင်လို့မရဘူးဘာလို့သူတို့ကငယ်လို့တော့မနှိုက်ရဘူးပြောလို့မရဘူးလေနော်သူတို့ကဆက်စုတဲ့ကာလလေးရှိတယ်လေနော်ဆိုတော့ကျွန်တော်ကာထားလိုက်ဒါပေမဲ့အရွယ်လေးတစ်ခုရောက်တဲ့အခါမှာတော့သွန်သင်တယ်နော်သွန်သင်တယ်သူတို့မီးဖျောင်းတိုင်းဟဲ့လားမီးချစ်မစော့နဲ့တချို့မီးကိုသွားပြီးလက်နဲ့ထိတယ်နော်မီးကလှတာကိုချစ်စရာလေးလဲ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 ဆိုတော့မီးကဆိုလောင်သွားတဲ့အခါမှာလောင်တာပေါ့မဟုတ်လားဒါပေမဲ့အမေဖေကသူ့ကိုတင်သလားမမီးသွားပြီးတော့မစော့နဲ့ဒီချက်ကိုလက်လေးသွားမထိုးလိုက်နဲ့တချို့မှသူကဒုတ်နဲ့ထိုးတာဟာပင်အပ်နဲ့ထိုးတာလို့ပေါ့အစုံမဲပေါ့နော်ဓာတ်တွေပါလိုက်တဲ့ကလေးလည်းရှိသွားတယ်လေလန့်ဖြတ်သွားတယ်အစုံမဲပေါ့ဟဲ့ဒီခွေးကိုတော့မကင်နဲ့ကင်လည်းမခွေးရဟဲ့ဆိုကင်လေဒါရှိတယ်လေနော်အမျိုးစုံပဲဆိုခွေးကိုမကင်နဲ့ဒါတွေမလုံနဲ့ဆိုတဲ့အရာတွေဟာတွေကပြညတ်ပြောတာမဟုတ်ဘူးလေနော်ပြညတ်ကိုပေးနေတာမဟုတ်တင့်ကိုပြညတ်ပေးနေတာမဟုတ်တင့်တက်တာတဲမှာအမင်္ဂလာဆိုတဲ့ကြိမ်ကြီးဆိုတဲ့ဟလာဒဏ်ရာဖြစ်သွားမဲ့အရာလက်မှာဖြစ်သွားမဲ့အရာဒါတွေမဖြစ်စေချင်လို့ဘုရားသခင်ကပြောတာလေဒါဆိုဘုရားသခင်နှလုံးသားတဲမှာတင့်ကိုဘုရားသခင်ကဂျွန်ကိုတော်မှအောင်မြင်ခြင်းနဲ့တိုးပွားခြင်းကျွန်ကိုယ်တော်မှသိအသက်တာအဲမှာချမ်းသာခြင်းနဲ့တိုးပွားခြင်းကိုဖြစ်စေခြင်းနဲ့ဆိုရင်အဲ့ဒီဘုရားသခင်ကျွန်တော်ကိုးကွယ်တာတော့ကျွန်တော်နားလေပို့လို့သင်ကိုဘုရားသခင်ကသာသမီအရာမှာပေးသောကြောင့်သူ့ရှေ့မှာတိုးလို့ရတယ်ဆရာဘုရားအမြဲတမ်းပြောတယ်ကောင်းချီးလိုခြင်းလိုက်လို့ပြောတယ်ဟုတ်တယ်မဟုတ်လားဟုတ်တယ်ကောင်းချီးမင်္ဂလာလိုချင်လိုက်လို့စကားနားထောင်ရတာအဲ့ဒါပြညတ်မဟုတ်ဘူးလေတကယ်တော့ပြညတ်ပေးတာမဟုတ်လေနော်စကားနားထောင်နေဆိုတော့ပါလေမီးသွားပြီးတော့မထိနေလေမတော်ဆက်လောင်သွားမှာပေါ့ဆိုတော့မီးမထိဘူးပေါ့မီးမထိမီးထိလောင်မယ်ဆိုတော့နားလေပူရလာတဲ့ခါမှာမီးကိုကျွန်တော်မထိဘူးမနားလေတဲ့ချိန်မှာသွားထိတာရှိနိုင်တယ်နားလေပူရတဲ့တန်ရှင်းသောဝိညာဉ်တော်ဘုရားကကျွန်တော်တို့နှုတ်ကပတ်တော်တုံတင်တဲ့ဘုရားဖြစ်တယ်တဲ့အချင်းယူလာဘုရားသခင်နဲ့ဒါကျွန်တော်ထပ်မေးမယ်တရားဟောတဲ့ချိန်မှာတော့လာပြီးတော့နားထောင်တာတော့ရှိပါလိမ့်မယ်ဒါတော့ကျေးဇူးတော်ပဲပေါ့တပတ်တစ်ခါလာနားထောင်ကြခွန်အားယူပြီးပြန်သွားကြတယ်ဒါပေမဲ့ကိုယ်တိုင်ဘုရားနဲ့ယူတဲ့အချိန်ရှိသလားရေးကြည့်တယ်နော်ဘုရားနဲ့တယောက်ချင်းဘုရားသခင်နဲ့အချိန်ယူတယ်ဘုရားနဲ့အချိန်ယူတယ်ဆိုပါဆိုနိုင်ငံတော်ရှာတဲ့ကာလဖြစ်တယ်နိုင်ငံတော်နဲ့ဆိုင်သောမင်္ဂလာကိုရှာတာနှုတ်ကပတ်တော်ဖတ်ချင်းဖြစ်တယ်နိုင်ငံတော်နဲ့ဆက်ဆိုင်တဲ့အရာကိုသင်နဲ့နဲ့နဲ့ပေါ်ပြမယ့်အရာတန်ရှင်းသောဝိညာဉ်တော်ဘုရားဖြစ်တယ်အဲ့ဒီနှစ်ခုစလုံးကိုသင်လက်ထက်မှာပေးထားတယ်ဟုတ်လားမဟုတ်လားပေးထားပြီလားဒါပေမဲ့ကျွန်တော်တို့ကပါလဲဆိုတော့တခြားလူပြောတဲ့ဟာကိုအရာစိတ်ဝင်စားတယ်ဟိုလမ်းဘေးကပြောတဲ့ဇာတ်တွေ Facebook ထဲကမဟုတ်ကပြောတဲ့ဇာတ်တွေဟိုသူများပြောတဲ့ဇာတ်ကြကျွန်တော်တို့ရေးလေလေနားလေပြီးတော့မှဘုရားသခင်ဇာတ်ကြတော့ကိုယ်တရားထဲမှာတိတ်မရောက်တဲ့အခါမှာသင်ဟာကိုးစားသောသူဖြစ်ပါမလားသူ့ရဲ့မင်္ဂလာကတဲ့အတွက်ရောက်ပါမလားသင်ကိုဘုရားရှင်က
ချစ်ပြီးတော့မှသင်ပေါ်မှာရှိတဲ့မင်္ဂလာဒါဟုတ်ဆရာအဲ့ဒါလေးပြချင်တယ်ကွာတရားဟောကြံခန်းကြီးရှင်းမှာလေဘုရားပြောတဲ့စကားရှိတယ်တရားဟောရကြံခန်းကြီးရှင်အငယ်78မှာနော်တရားဟောကြံခန်းကြီးရှင်းအငယ်78မှာပြောတဲ့စကားရှိတယ်သင်ဘုရားခင်ထာဝရဘုရားကိုသာအောင့်မေ့ပါ။နော်အောင့်မေ့။အကြောင်းမကသင်ဤဘိုးဘေးတို့အားအာဗြဟံဣဇက်ယာကုပ်ပြောတာဖြစ်တယ်။ဟုတ်ပြီနော်။သင်ဘိုးဘေးဆိုတော့ဘုရုပြောအာဗြဟံဣဇက်ယာကုပ်အာဗြဟံပြောတာပေါ့ထို့ပဲ။သင်ဤဘိုးဘေးတို့အားကျိန်ဆိုးတော်မူသောဗရင်ရှင်တရားတော်ကိုယနေ့ကဲ့သို့အဲ့ဒီဗရင်ရှင်အာဗြဟံဣဇက်ယာကုပ်တို့ကပြောခဲ့တဲ့ဘုရားသခင်ဂတိတော်ဗရင်ရှင်နော်ဗရင်ရှင်ဘတော့မပြောက်ဘူးဗရင်ရှင်ဆိုတော့ဗါလဲအသွေးပါတယ်ဂတိတော်ပါဘုရားပါတယ်လူနဲ့ဘုရားနဲ့လှုပ်ထားတဲ့အရာဖြစ်တယ်ဘုရားဘက်ကဘတော့မပြတ်ဘူးဒါဗရင်ရှင်ပဲဘုရားသခင်ဘက်ကမပြတ်တဲ့မင်္ဂလာဗရင်ရှင်တရားတစ်ခုကဘာလဲဆိုတော့ဗရင်ရှင်တရားဖြစ်သောဗရင်ရှင်ယနေ့ကဲ့သို့တည်စေလိုသောငါစီးစိမ်ရတတ်သောအစွမ်းတတ္တိကိုဘုရားသခင်ပေးတော်မူ၏ဆိုတော့သင်ကိုဘုရားသခင်ကဗတိညင်နဲ့မင်္ဂလာဆိုတဲ့ကောင်းချီးနဲ့တကွစီးစိမ်ကိုဖြစ်စေခြင်းနဲ့ဘုရားဖြစ်တယ်အဲ့ဒါဗတိညင်ဘုရားသခင်နှလုံးသားထဲမှာဗတိညင်ခတ်ထားပြီဆိုရင်သင်ကိုပေးကိုပေးခြင်းနဲ့ဘုရားဖြစ်တယ်အာမင်သင်ကိုပေးခြင်းနဲ့ဘုရားဖြစ်တယ်တို့နိုင်ငံတော်ရဲ့ဖြောက်မှတ်ချက်ကိုရှာလို့ပြောတာအလကားရှာခိုင်းတာမဟုတ်ဘူးမင်းအတွက်ငါတိန်ထားတဲ့ဗတိညင်နဲ့ဆက်ဆိုင်တဲ့မင်္ဂလာအဲ့ဒီမင်္ဂလာကကောင်းကြီးမင်္ဂလာထက်သာပြည့်ကြီးသောစီးစိမ်ကိုပြောတာဖြစ်တယ်။စီးစိမ်ကောင်းကြီးမင်္ဂလာနဲ့စီးစိမ်နည်းနည်းကွာတယ်လေနော်အားလုံးကျွန်တော်သိပါတယ်။ကောင်းကြီးမင်္ဂလာနဲ့စီးစိမ်ကဘာလို့ကွာတယ်လဲဆိုတော့ကောင်းကြီးမင်္ဂလာဆိုတာကကြာလာ။ Okay ကြာလာတာအားလုံးကကောင်းကြီးမင်္ဂလာခေါ်တာ။ကောင်းကြီးမင်္ဂလာဆိုသူများအလှငယ်လေးလာပေးသွားအိမ်မလာဆာလေးပို့သွားတယ်ဟုတ်လား။သူများဆူတောင်းပေးလိုက်သူများတခုပေါ့ကောင်းကြီးမင်္ဂလာဒါလေးရှိတာပေါ့နော်။စီးရင်ဆိုတာအဲ့ဒါမဟုတ်လေနော်စီးရင်ဆိုတာအချိန်မရေးအချိန်မရေးမှာကိုကဆွဲထုတ်တာအဲ့ဒါစီးရင်လို့ခေါ်တာစီးရင်ကမတူစီးရင်ကအမြဲတမ်းရှိနေတာပြောတာသူကစမ်းရည်တွင်းနဲ့တူတယ်စီးရင်ကကောင်းကြီးမင်္ဂလာကံနဲ့ကံရေကုန်သွားရင်ပြန်ပြီးဆောင်ရတယ်ပြန်ကြလောက်ဆောင်ရတာကောင်းကြီးမင်္ဂလာတခါလေးမှဆရာတို့လာစားဆိုတာမှန်တယ်လေနော်လာစားမှန်တယ်ဒါတခါလေးမှာဘိုးနဲ့ဆရာလာမရောက်တယောက်နှစ်သိကူမှာအံပေါက်ရလာမရောက်လားအံပေါက်ရချပဲလူတွေရှိတယ်လေနော်ဆိုဘာဖြစ်လဲဟာလေလူရဒီလာမှာအံပေါက်ရဆိုကောင်းကြီးခံစားရတယ်ဒါလာတိုင်းရလားမရောက်လေနော်လာတိုင်းမရောက်အချိန်တိုင်းရလားမရောက်အချိန်တိုင်းရတာကစီးစိမ်ဖြစ်တယ်အချိန်တိုင်းမှာဆွဲထုတ်လိုက်ရင်ရှိတယ်ဆွဲထုတ်လိုက်ရင်ရှိတယ်အဲ့ဒါစီးစိမ်ဖြစ်တယ်စီးစိမ်ရတတ်သောအစွမ်းတတ္တိအဲ့ဒါဗရင်ရှင်ဖြစ်တယ်သင်နဲ့ဖခင်နဲ့ကြားထဲမှာဖခင်ကပေးထားတဲ့ဗရင်ရှင်ဟာစီးစိမ်ရတတ်သောအစွမ်းတတ္တိအစွမ်းတတ္တိလို့ပြောသောကြောင့်သင်လုံမှရမှာဖြစ်တယ်ပြန်ပြောမယ်နော်သင်လုံတယ်ဆိုတာလုံသွားရင်းနဲ့တောက်လျှောက်သင်ဟာခံစားသွားရမယ်သူလို့ပြောတာဖြစ်တယ်ဖခင်ဘက်ကပေးဖို့ရန်အတွက်အစင်သင့်အမြဲတမ်းရှိတော်မူသောဖခင်ဖြစ်တယ်တတော်ဆရာတို့ဟာလာယောရှုမတ်ဆာအခိုင်းတက်မှာကလေးကကျမ်းစာနိညာမပတ်ဖတ်ပါဆိုတာအကြောင်းလေးပြောလာတယ်နော်ယောရှုမတ်ဆာတရားဟောအကျမ်းပြီးတော့မှယောရှုမတ်ဆာအခိုင်းကြီးတက်ငယ်ရှိဆိုတော့ဓမ္မဟောင်းမှာကြည်လဲဘုရားသခင်ကသူ့ရဲ့နှုတ်ကပတ်တော်အရင်သိစီခြင်းတဲ့အတွက်ကြောင့်အမြဲတမ်းသူအဲ့ဒါပဲတင်တယ်သူဘာပြောလဲဒီမှာအငယ်ခုနှစ်ကိုဖတ်သို့ဖြစ်၍ငါကျွန်မောရှိမှားထားသည့်တရားအတိုင်းကျင့်ရမည်ဟုစောင့်ရှောက်ခြင်းကအာယူ၍ရည်ရင်ချင်းရှိတော့ကြံစီလေသမျှတို့နှင့်အောင်မြည်အကြောင်းထိုတရားလမ်းသို့လိုက်လော့လက်ရဘက်လက်ဝဲဘက်သို့မလွှဲနှင့်ထိုပညတ်တိကြံစာ၌ရေးထားသမျှအတိုင်းကျင့်ပါစောင့်ရှောက်ခြင်းအလိုငါကြံစာကိုမဖတ်မရွတ်ဖဲမနေဘဲနဲ့နိညမပြတ်
继续拍摄等了龙大车嘛要来的替我也偶尔到文化山把都表演了别的不过都空气变成哪物都会等我一样没事情哪物这个都这样是都他那嘛是啊这个都是要这个这个都嘛别的哪些的是要去的这些这不这些的是要的把我是讲的所以等于今天来拉罗来来来 hang out 漏到叫我这批的来系列，今年这那片么这那片那里边这条江嘛来沙里绿豆嘛嘛米豆不喏，沙里天天多了 gap 的片的江嘛绿豆了，沙里来嘛米豆片片的，我说沙里把绿豆来说就先片油价了，就先油了，谁百姓嘛点的嘛了，人家生来这么少点呐，哎呀，都就先歪的面这边，点的说了都是嘛沙里，啊多呀的，实在来老嘛一样的比较多。等眼睛里洗的时候，刚才来酒店多嘞，哎，玩嘛玩的包没有路，可能要洗要老洗嘛包胎，哎，是啊，没拉乌啊，都多是苦的苦嘞，多苦嘞是啊，等眼睛掉啊，多被干嘞，多伤，多没有嘞嘛，带着来嘛都杀店里嘛包，喏哎嘛，前面回来都杀，比如先拉嘛喂，那皮里边边喂皮都拉，哎是啊嘞这个，都话嘞 PhD 呀，他嘞是啊包 ，physics 嘛嘞，都店嘞。都点了新车多了呗，啊，看了热了过啊，看了滴滴喳喳，等下哦 ，solve problem 的 solving 不咯，哦，菩萨的都新对半菩萨 ，Felix 嘛是啊，没讲嘛，点别了，哈，是啊，都把路啊对啦，过啊都还要你为哩，叫我们这套哩喏，那么这个叫我们这套，上面再没了，离了老不讲了，少他妈怕不行，哎六宝。所以等到我老这个，可能要谁要老白说嘞，路来难嘞，都来这个来多吧的些。哎，老白拿他我们记笔了，哎，去哪包这个了？喏，伢等来老马等来说嘞，现在叫马啥等来说，哎，去哪包？等你老讲我这里嘞，比马多这的，咱们没有，谁是几开呢？谁是几了？把皮来的啦，哈，一里里拿来啦。哪来的？啊，路长得多啊！这卡不得呢，多那卡没得哟。都老没 formula 的，没爱写的东西了。路接的 formula， 没爱写，接呗，接的。上回讲查，爱讲查，批的，包括路，谁是记他了批的？哪个把到底谁的记不住嘞？年我跑遍了温州路、濮阳路，等谁是记的的呀？里面批的。要表明咯，哪个把刀点刚刚离了？啊，经营，小 telephone 里嘛 ，telephone 里嘛，加上 O application 里是的。啊，单片看的精片嘛啦，看的精片嘛啦是的。的精哪套哪是的？看的精哪套？超精不是有，牙精不是有，东精不是有。看的精是哪是的？克隆你来看的卡，第几百的百条，看的卡啊单出的。下把路漏查了，下没得有。Rima masya jaza belum lila mesuai subjek itu tiada kerja macam sihat itu ada. Tuat sihat tiada, no? Cawanda itu tempoh dia sihat tu lesen pilih dalam sihat macam study lalu dia kama. No kebab cawu le lila mesuhal le, no? Kena cai, atang cawu bi patwa bah le. Nale jam lobu le, jilu bi patwa le. Payen ni le, kena cai le jauh kong ya tua le. Oh no ka, alu kuah.Dalam dua application yang alu cetah, so lembah jasa utin sisi ciri sesuatu yang longha, agama pion ini namhobu, payah dekai moshi, payah dekai moshi piro Yesus ko pion ini dek zakah dekai payah ko pion cara pilih, Hallelujah. Eja ko ceru dia nale piro, eja ko ceru tabodu piro ma, kure berani ente yare ma sihir awmin je alung ko jabo, tengok pion ini pilih.在这打的嘛，什么事的？格里罗那个微博也在，这个表里那边嘞。谁在说嘞？钢筋门啦，啊，太谁在嘛？谁的？哎呀，我在微博也在，这个发表嘞。我也弄个把照顾，也怕没眼线。从毕业的江山那一塌子面啊，等见面后，啊，见江红表了没问到，啥表表没？咱们好木了，俺都见海表了，没听呢。来笑开呢，好着呢。
ကုန်းစင်းမှာဂွေလည်းရှိတယ်ကီလိုတရာနဲ့မလုံနဲ့တည်သွားမယ်ကားမောင်းလို့ရှိရင်ပြုတ်ကြမှာပေါ့ဆိုင်းပုတ်လေးရေးထားတယ်30နဲ့မောင်းပါအနီအောင်ဝိုင်းလေးနဲ့ကီလို30ရှိပါကုန်းစင်းရှိတယ်တစ်စိတ်လေးနှစ်ခုကကောင်းလားမကောင်းလားအဲ့တစ်စိတ်ရှိတာကောင်းလားမကောင်းလားအရာကောင်းတာမကောင်းလို့တော့ကားကောင်းမောင်းတဲ့ကောင်ကတော့တည်ဖို့သာပြင်ပြီးတော့ကြောက်ထဲကြမှာပေါ့ကြောက်ထဲကြတာကဘုရားသခင်ပြစ်ချတာမဟုတ်ဘူးတဲ့ဒီခုံချတာလားဒီနေ့တင့်ကိုဘုရားသခင်ကသူ့ရဲ့စကားတော်ကိုလေ့လာလဲဆိုတော့ဆရာတို့ကားမောင်းတဲ့လူတွေကကြည်နေရလားမကြည်နေရဘူးလားအိုက်ဆိုင်မို့တွေကိုကြည်ရတော့မိနီလည်းဖြတ်တာနဲ့ပလက်ဖမ်းမှာပလက်ဖမ်းမှာကြောက်လို့မဟုတ်ဘူးအန်တရေပူကြည့်တယ်လေကားမောင်းတဲ့လူတွေကဆိုင်မို့တွေကြည်နေရတယ်ဆိုင်မို့ကိုမတိမတာကြည့်ပြီးတော့မတိလိုက်တဲ့အခါမှာတိုက်ပွဲတွေဖြစ်သွားတာမဟုတ်ဘူးလားစိုက်ကယ်သမားတွေဇုဆူထွက်လာတယ်ကားသမားတွေထွက်လာတယ်တိုက်ပွဲတွေဖြစ်လာကားတိုက်တယ်လေဒါတွေအားလုံးကစိစိမကြည့်တော့ကြောင့်ဖြစ်တာဖြစ်တယ်စိစိကြည့်တဲ့သူကနောက်ပိုင်းစိစိတော့ကြည့်စရာမလိုဘူးဒီလိုပဲမြင်နေတော့မောင်းသွားရင်အလေးလာရလာတဲ့ခါမှလေမျက်လုံးထဲမှာဒီဘက်ဘေးမှာရှိတဲ့တစိုက်ကိုကိုမြင်နေတယ်ကီလို20မောင်းမှာ50မောင်းမှာ60မောင်းမှာပေါ်တယ်ဒါတော့ထိုင်းနိုင်ငံသိပ်ပစိုးအနောက်နိုင်ငံပိုဆိုးတယ်အနောက်နိုင်ငံဆိုင်းပုတ်ပေါင်းမြောင်များဆိုတော့နောက်ဆုံးပေးမောင်းကျင်စိတ်တော့မရှိတော့အဲ့လိုများတာသောသောအန်တရေကိုကာကွယ်ဖို့ရန်တဲ့ဆိုင်းပုတ်တင်တာဖယားသခင်ကသင်ကိုသူ့ရဲ့ပြည့်ညတ်တိကျမ်းနဲ့အနာဂတ်တိကျမ်းကိုပေးရခြင်းအမှုဟာသင်ကိုချစ်သောကြောင့်ကြိုတင်ပေးထားတာဖြစ်တယ်ဓမ္မသစ်မှာလည်းကျွန်တော်တို့အတွက်မင်္ဂလာနဲ့ဆိုင်တဲ့အရာပေးတာသင်ကိုအောင်မြင်စေခြင်းလို့ပေးတာဖြစ်တယ်အာမင်ဒါကိုကျွန်တော်နားလည်သွားတဲ့အခါမှာအဲ့ဒီအစွမ်းတတ္တိဆိုတာမှတ်ထားသင်ကိုပဋိညင်းနဲ့ပြုတော်မူသောအစွမ်းတတ္တိကောင်းကြီးမင်္ဂလာကိုဖြစ်စေသောအစွမ်းတတ္တိစီးစိမ်ကိုဖြစ်စေသောအစွမ်းတတ္တိဆိုတာလေသင်လိုက်မှအဲ့ဒီ formula ကိုရသွားတဲ့အတ္တပဋိညင်းနဲ့ချုပ်ထားတယ်အဲ့တော့ပဋိညင်းနဲ့ချုပ်ထားတာပေးကိုပေးမှဖြစ်တယ်ဒါပေမဲ့တည့်ရပါလို့စီးစိမ်ရှောလူအဒီဒီယောရှုပြောတာနော်သိကောင်းတာပဲနိညာမပြတ်ကြည့်ရှုဖျော့မိဖျော့မိဒါတော့မဟုတ်ဒီနေ့ဂျူးတွေကလေသူတို့စင်တီကုတ်လို့ခေါ်တဲ့ဘုန်းเจ้าမှာသူတို့ဘုရားเจ้าပေါ့နော်သွားလို့ရှိရင်ဒီကြမ်းတွေသူကအလွတ်ဖတ်တာဖိုင်းဖိုင်းနဲ့အာဂုံဆောင်လာတယ်ဟာလားအာဂုံဆောင်တဲ့ခါမှာကြာလာတဲ့သူတို့ရဲ့နှလုံးသားနဲ့ပဲသူတို့ရဲ့အလေအကျင့်သူတို့ရဲ့ဘဝအကျင့်အားလုံးကနှုတ်ကပတ်တော်နဲ့သွားကြတယ်စကားပြောတဲ့ခါမှာဒီစကားကဘေ့စ်ပေါ့ဒါဝဘဲအဓိကထားပြီးစကားပြောကြအလွတ်လို့ရှိရင်ဒီလိုမျိုးပြောကြဒီဟာကိုသူတို့ကအဓိကထားကြဘာလို့နေ့တိုင်းဖျွချင်းဆိုတဲ့အရာထာဝရအသက်မရဘူးသူတို့ဒါပေမဲ့သူတို့အသက်တာမအောင်မြင်နဲ့ဒီနေ့သင်တို့ထာဝရအသက်နဲ့ထာဝရကောင်းကြီးမင်္ဂလာခံစားရတဲ့သူတွေဖြစ်တယ်။ตา၍အောင်မြင်စေခြင်းနဲ့ตาလေကြုံမမဟုတ်ပဲကြုံတော့ကချမ်းသာခြင်းနဲ့တိုးပွားခြင်းဖြစ်စေခြင်းနဲ့ဖျားကသင်ကိုตา၍ဖြစ်စေခြင်းပဲဖျားဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ကဘာဖြစ်ရမလဲကိုတို့ရဲ့ကောင်းမြတ်ခြင်းဆိုတဲ့အရာကိုအကျင့်နဲ့မလုပ်ပါနဲ့ပြန်ပြောမယ်နော်အကျင့်ကျင့်ခိုင်းတာမဟုတ်ဘူး။မှန်လဲအကျင့်မရှိတဲ့ယုံကြည်ခြင်းအသေးပဲဒါပေမဲ့အကျင့်ဆိုတဲ့စကားလုံးဟာကျွန်တော်တို့တခါလေးကဩဝါဒကအကျင့်ဆိုလဲပြောလိုက်တာနဲ့ကျွန်တော်တို့ပြည့်ညက်တရားလဲချလို့ဖြစ်တော့မဟုတ်ဘူးလေနော်ကိုတော်ပေးတဲ့ guideline သွန်သင်ခြင်းဘယ်လိုသွားပါလို့ပြောခြင်းအမှုဟာသင်ကိုကောင်းကြီးပေးခြင်းလို့ဖြစ်တယ်အဲ့ဒီအမှုကပရိညင်နဲ့ချုပ်ထားတယ်သင်ကိုပေးဖို့ရတဲ့ဘုရားသခင်အစင်သင်ရှိတော်မူသောဘုရားဖြစ်တော်ကျွန်တော်ယောရှုကိုပြောတဲ့အခါမှာမဖတ်မယုတ်ပဲမလီနင်းညမပြကြည့်ရှုဖတ်ရရမည်သို့ပြုလျင်တခါလေတန်းပြောတာတင်သည်အကြံထမြောက်၍အောင်မြင်မယ်ဆရာမမေးခွန်းရှိလှုပ်ရှင်တာလှုပ်ဖို့အကြံလှုပ်တာလားသဘောဓမြတိုက်ဖို့အကြံလားမဖြစ်နိုင်ဘူးလေဘုရားခင်ဘုရားခင်ဩဝါဒနဲ့သူနေနေမှတော့ဓမြတော့ပဲတိုက်မယ်မဟုတ်လားအကြံထမြောက်တယ်ဆိုတော့ပါလဲဘုရားခင်အလိုတော်ကိုသိလာတဲ့အတွက်ကြောင့်တဲ့အဲ့တိတဲ့အပေါ်မှာယက်တည်သောကြောင့်အောင်မြင်ခြင်းဆိုတာလွယ်လွယ်လေးဖြစ်လာတယ်အင်္ဂလိပ်က predict လို့ခေါ်တာကြိုပြောလို့ရဒီကောင်အောင်မြင်မှမအောင်မြင်ဘူးလားဘုရားသခင်နဲ့တင့်ကိုကြည့်ပြီးကြိုပြောလို့ရတယ်တင်ဘုရားသခင်နဲ့တွားတာနဲ့တင်အောင်မြင်ခြင်းဝင်လာတော့မသူတည်ဒါကြောင့်မလို့ကြိုပြောတာ predict ဒီကောင်တကောင်အချိန်လည်းမလေးစားဒီကောင်လှုပ်ချင်တယ်လှုပ်တယ်ဒီကောင်ဖြစ်ဟာဒီကောင်မလွယ်ဘူးဟုတ်လားမဟုတ်လားကြိုတည်လားမတည်လားတချို့မိပါတယ်ကိုသားသမီးတွေအောင်မြင်မလားဆုံးရှုံးမလားသိတယ်နော်ဘာသူအကျင့်ကမလွယ်ဘူးဒီကောင်ဒီကောင်ဂုံးတိုက်တယ်ဒီကောင်မဟုတ်ကောလှုပ်တယ်မဟုတ်ကောကြိုက်တယ်ဖះမှမကယ်တော့မရတော့ဘူးဆိုပြီးတော့မှမိပါတယ်လည်းသိတယ်နော်သားသမီးတို့
ကြည်တယ်လေဒီကောင်ဒီဟာတော့ချစ်တာလို့ချစ်တာပဲဒါမဲ့သူတို့အဆိုးကိုမိပါတချို့သိတယ်ဖယားသခင်ကတဲ့ကိုကြိမ်ချင်းပေးခြင်းနဲ့ဖယားမဟုတ်ပါဘူးကြိမ်အပ်တော်သူဖြစ်တယ်ဆိုတော့ငါမုန်းတယ်နော်မင်းကငါအရန်အောင်မြင်စေခြင်းနဲ့ဖယားဖြစ်တယ်မင်းအသက်တော်ငါအသွေးတော်တွေရွေးကောက်ထားတာအချင်းကြီးမှမဟုတ်ပဲမင်းကငါမဆထားတာမင်းကငါချီးမြှောက်ထားတာမင်းကငါတကစ်အောင်မြင်စေခြင်းနဲ့ဂတိတော်မြေတဲ့ကိုဝင်တဲ့ခါမှာတော့မင်းအကြံအားလုံးကိုအောင်မြင်အောင်ငါပြုတ်ပေးမယ်ဆိုတဲ့ဖယားကနိုင်ငံတော်နဲ့ဖြောက်မှတ်ချက်ကိုအရင်ရှာပါ။ဟာဒါဆိုကျွန်တော်ကြောက်တက်ဖို့မဟုတ်ပါဘူး။ဘုရားစကားကိုဝန်ခံပြီးတော့မှဘုရားသခင်စကားပေါ်မှာသစ္စာနဲ့သွားတဲ့သူကိုပြောတာဖြစ်တယ်။သစ္စာတော့မဖောက်ဘူးလေနော်။ကိုတော့ပြောတဲ့အတိုင်းဝန်ခံသွားတာဖြစ်တယ်။128ခုမြောက်သောစာလမှာအဲ့လိုရေးတယ်လေနော်။128ခုမြောက်သောစာလမှာငင်းနေစေဟာငင်းနေစေဖြစ်ပါဦးညော sorry ဟိုဆာလံဘုတ်ဘူး sorry တုတ်တန်28ကိုပြောတာဖြစ်တယ်တုတ်တန်28အငယ်20ကိုပြောတာဖြစ်တယ်28အငယ်20သစ္စာဆောင်သောသူသည်ဆရာတို့သစ္စာကြိုက်တယ်နော်ဟုတ်လားဇနီးမောင်နှံသစ္စာကြိုက်လားကြိုက်တယ်သစ္စာမဖောက်ဘူးနော်ဖယောက်ကြဘယ်တော့မှသစ္စာမဖောက်ဘူးဇနီးတွေလုံချုံလားမလုံချုံလားအရက်လုံချုံတယ်ဖယောက်ကြတော့လွတ်လိုက်ရသွားပါပြီဘယ်တော့ပြန်လာမလဲမသိသေရောပါအဲ့လိုမေးမှမျိုးဆိုနော်ပေါင်းတော့ပေါင်းနေရတယ်သူ့ခင်ဗျာမလုံချုံမှုမရှိလုံချုံမှုဒီမခဟိုဘယ်လိုပြောမလဲဟိုဒီယောက်ျားဒီမိမမလွယ်တော့အဲ့ဒါမျိုးတွေပေါ့နော်သစ္စာဆိုတာလူမာတော်မှတမိုးထားတယ်လေနော်တကယ်ချင်းနေသစ္စာဖောက်လို့ရလားမရဘူးနော်ဟာဒီကောင်သစ္စာဖောက်သွားတယ်ဒီကောင်မလွယ်ဘူးတကယ်ချင်းချင်းချင်းလုတ်ဖို့ဆောင်မဲ့ချီချင်းသစ္စာဖောက်သွားတယ်သစ္စာဆောင်တော်သူဟာကောင်းကြီးမင်္ဂလာခံအပ်တော်သူဖြစ်တယ်ပြောချင်တာဘုရားသခင်ရဲ့ပတ်သက်လာရင်ကိုတော့စကားကိုကျွန်တော်စစ်စစ်ကြည့်ထားတာဖြစ်တယ်သာရှင်းဝင်တော်ဘုရားတင်ခွန်အားပေးတယ်လေလုံနိုင်ဖို့အာဩဇေသိကောင်းတယ်လေနော်ဖယားဘက်ကနားလေအောင်လည်းလုတ်ပေးတယ်လုတ်နိုင်အောင်လည်းခွန်အားပေးတယ်အတူလည်းရှိတယ်ဖယားဖြစ်တယ်အဲ့လောက်ထိကြီးစိုးကာလမှာကျတို့ဖယားရဲ့မြစ်တာကိုသိပြီးတော့ကိုယ့်အသက်တာလေးကိုလှည့်တတ်ဖို့လိုတယ်အဲ့ဒါပညာပဲလှည့်ပါလှည့်တာနဲ့တင့်ကိုကြီးမားတယ်အမှုပြုတယ်ဖယားဖြစ်တယ်လှည့်တာနဲ့ပြုတယ်ဖယားဖြစ်တယ်တင့်အပြစ်များကိုဖြေရှင်းတဲ့အခါမှာဖြောက်မှတ်တော်သူလို့သတ်မှတ်တာဖြစ်တယ်နောင်တအမှန်တကယ်လို့ရင်လေကြီးသောမှုပြုတယ်ဖရားပါဆရာတို့ဒီနိုင်ငံမှာရောက်တဲ့အခါမှာဆရာတို့လည်းဟိုဘယ်လိုပြောမလဲဟိုကြီးမားတဲ့အဖြစ်တွေတော့မလုပ်ဘူးမလုပ်ပါဘူးဒါတော့တက္ကန်လာပေါ့နော်ဆိုးသွမ်းတဲ့အမိုက်လို့ဒါပေမဲ့ဖရားကိုအားကိုးတာတော့နေတယ်နော်ယူသားပြောရင်ဘဝမှာနေခဲ့တဲ့ကာလမှာဖရားကိုအားကိုးတာဆရာတို့ကနေတာပေါ့အားကိုးရအကြောင်းလည်းမဖြစ်စေဘူးဖယားကလည်းအားကိုးမှုလည်းတိတ်မရှိဘူးပေါ့ရိုးရိုးပဲပုံမှန်ပေါ့ပုံမှန်ခရိယံပေါ့ဖယားကြောင့်သွားတယ်အလွန်ငယ်ပေးတယ်ဥတ္တမတို့တရားဟောနားထောင်တယ်ပြန်လာတယ်အဲ့ထဲမှာပါတာပေါ့အဲဖယားကြောင့်အလွန်ငယ်ပေးမယ်ဖယားလည်းပတ်သက်ကားမောင်းပေးမယ်ဂီတာတီးတီးပေးမယ်ခုံတွေတည်ပေးမယ်အဲ့ဒါလောက်နဲ့ပဲပြီးနေတာလေနော်ဒါပေမဲ့သူ့ကိုအားကိုးတယ်ဆိုတဲ့စကားလုံးထိမရောက်ဘူးယောသားပြောရင်ဖယားအားကိုးတာထက်ဘာအားကိုးလဲဆိုတော့တငယ်ချင်းရှိမယ်မိဘရှိမယ်ကိုမသို့တော့ဘုရားသခင်ကပြင်လိုက်တာလေဒီနိုင်ငံရောက်တဲ့ခါကျတော့ဘာမှပါလာတော့ဘူးလေပြီးတော့ဇလပြတ်ပြီအဖေလည်းမပါဘူးအမေလည်းမပါဘူးဘုရားမပါတော့ဆရာတို့လည်းလွတ်တော့မှယုံကြည်ခြင်းနဲ့စုပဲတောင်းပြီးအဖေကလွတ်လိုက်တာလေနော်$10လည်းထွက်လာတဲ့ခါကျတော့ဒုက္ခပေါ့အဲ့တော့မှပဲကိုကငါဘုရုအားကိုးလဲစဉ်းစားရပြီငါဘုရုအားကိုးတော့လဲဘုရုအားထားရတယ်လေအဲ့ဒီခါကျတော့မှဒါတော့ဘုရားကအစွမ်းကိုအားကိုးတဲ့သူဖြစ်လာတယ်။အဲ့ဒီအားကိုးတဲ့အခါမှာသစ္စာနဲ့အားကိုးတဲ့ကာလဖြစ်လာတယ်။မဖောက်ပြန်တဲ့ကာလနဲ့ပဲရောက်လာတယ်။ဘုရားသခင်ရဲ့စကားတော်အဲ့တော့မှအမလီကောင်းလိုက်တာချိုမိန်လိုက်တာ။သမင်းတနတ်စားရင်တော်တော်ချိုတာ။နော်။အလုံးကလေးဘတ်20လောက်ရရင်အလားလားချိုလိုက်တာဖြစ်နေတယ်။တခါလေဘုရားသခင်အခြေအနေကိုတင့်ကိုပြောင်းလိုက်တာရှိပါပေါ့နော်။ဒါပေမဲ့မပြောင်းဘဲနဲ့
ူ့ကိုအားကိုးပိုမကောင်းလားလို့ဆရာလည်းတခါကျစဉ်းစားပြီတခါကျဘုရားသခင်ကမလုပ်ချင်ပါဘူးနော်သူ့ကိုတခါလည်းဂျောင်ပိတ်ပြီးတော့မှထွက်ရလမ်းမရှိတော့မှပဲဘုရားဘက်ကိုလှည့်တယ်သူရှိလားမရှိဆရာတို့လည်းအဲ့လိုပဲပေါ့ထွက်ရလမ်းမရှိတော့မှပဲဘုရားဘက်ပြန်လှည့်ရတယ်ဒါပေမဲ့လူတဲ့အဲ့လိုမဟုတ်ဘူးလေနော်ဘုရားကိုချစ်ပြီးတော့ဘုရားကိုနားလေဘုရားရဲ့မေတ္တာကိုနားလေသွားတဲ့ခါမှာတော့ဘာမှတောင်းဂျောင်ပိတ်ရိုက်စာမရှိတော့ဘုရားနဲ့သွားဖို့ဘုရားလိုတော့ရှိတာဖြစ်တယ်တော့ကြီးတဲ့အမှုကနော်သုတ်တန်28ငွေ20ဖတ်သစ္စာဆောင်သောသူသည်ကောင်းကြီးမင်္ဂလာနှင့်ကြွယ်ဝလိမ့်မည်။ပြန်ဖတ်မယ်။သစ္စာဆောင်သောသူသည်ကောင်းကြီးမင်္ဂလာနှင့်ကြွယ်ဝလိမ့်မည်။ဒီတစ်ခုပဲ။သစ္စာဆောင်သောသူ။ဘုရားကိုကျွန်တော်သစ္စာနဲ့ကိုးကွယ်တတ်ဖို့။ဘုရားစကားကိုအသွေးမသိမ်းလိုက်လျှောက်ဘယ်မှမညာမလဲ။ရောရှုပြောလားပြော။ညာဘက်မတော်နဲ့ဘယ်ဘက်မတော်ပြောလားပြောလား။ပြောတယ်လေ။အပေးယူမလုပ်နဲ့။ No compromise.အာကိုရောရပါလေဒီဟာလေးတော့ကျွန်တော်ကိုရောခွင့်လွတ်မှာပါမလွတ်ပါနဲ့ဖះခွင့်လွတ်ခြင်းကိုခဏခဏမယူနဲ့လို့ပြောချင်တာလေနားလည်မသိဘူးဣသရေလလူမျိုးတွေဂျူးတွေပေါ့နော်ယူတာပဲပြောကြပါဆိုဒီလူတွေကကိုရောလက်ဝါးကတိုင်တက်တဲ့ထဲမှာသူတို့ပါတာပဲသူတို့တက်တာလေနော်ဟောရှနာရှိဖြစ်ဖြစ်ဒီလိုအော်တော့လည်းသူတို့ပဲအော်ခဲ့တာလေနော်ပြီးတော့မှတက်တဲ့သူတို့ပဲဒါပေမဲ့ဒီနေ့ကျွန်တော်စဉ်းစားကြဒီနေ့ကျွန်တော်လည်းယုံကြည်သူတွေဖြစ်တယ်ဖះတက်တဲ့နှလုံးသားနဲ့တွားနေတဲ့သူရှိသလိုဖះမတက်တဲ့ကာလာလေးလေကျွန်တော်မှရှိတယ်ဖះမတက်တဲ့တွားတဲ့ကာလာရှိလားမရှိလားရှိတယ်အဲ့ဒီကာလာတွေမှာကျွန်တော်စဉ်းစားကြည့်နော်စာရန်ကဘလို့ပါမလဲ accuser လို့ခေါ်တယ်စာရန်မနက်ကို accuser ဆိုပါလေ accuser တာဆွဆွဲတာစာရန်မနက်အရဆွဆွဲတာကိုလိုကြည့်ပါဦးဇော်မင်းဘာလုပ်လဲကိုလိုတွေ့တယ်မအမှုတော်ဆောင် MC သေးအောင်ဆရာလုပ်ပြီးဒီကောင်ဘာလုပ်ရင်ချီးစမ်းကိုတော့အကူစုပ်တဲ့ခေါ်တာပါဆွဆွဲတာလေနော်ကိုရောဘာပြောမသိလားသူ့တဲ့ငါပေးဆက်ပြီးပြီဒါကတက္ကန္တာပေါ့ကြီးစလို့ပေါ့ယေရှုကအဲ့လိုပြောပြီးတော်သေးတာပေါ့ဒါပေမဲ့ဆရာဘက်ကဖခင်ဘက်ကစဉ်းစားတယ်မင်းကငါမင်းတို့ငါဒီလောက်ထိနော်ကောင်းပြတ်တဲ့ဖခင်ဖြစ်တယ်မင်းပုံမှန်ငါခွန်အားလဲပေးတဲ့ဖခင်ဖြစ်တယ်မစ်ဒီဒီကာလာတွေမှာငါ့ကိုကားလိုက်ဘာလို့ပြန်တင်ချင်တာလဲလို့ပြောလို့ရလားမရဘူးလားပုံမှန်တဘာဝရကျွန်တော်တင်လိုက်တာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ရဲ့အပြုတ်မှုကျွန်တော်လှုပ်ဆောင်မှုကဖျားမနှစ်သက်တဲ့အပိုင်းတွေမကစာလံကပါလင်ညိုးထိုးစရာဆိုရင်ယေရှုကိုကားလိုက်ပြန်တင်တဲ့တဘာဝပြန်ဖြစ်သွားတယ်အဲ့ဒါကတပိုင်းအဲ့ဒီတပိုင်းကိုကျွန်တော်မလုပ်နဲ့လို့ကျွန်တော်မပြောဘူးကျွန်တော်ပြောချင်တာကသင်ကိုဖျားအရန်ချစ်တယ်လို့ပြောချင်တာဖြစ်တယ်ဖျားချစ်ခြင်းမိတာကိုယူဆမ်းပါဖျားသခင်အကြံစီကိုယူဆမ်းပါဖျားသခင်နှုတ်ကပတ်တော်ပေါ်မှာနေညမပြတ်ဆင်ခြင်အောင်မြတ်တော်အဖြစ်ကြီးတော်မှုပြုတ်မယ်ဆိုတဲ့ယုံကြည်ခြင်းနဲ့သင်လားလျှောက်ကြည့်ပါအဲ့ဒီစည်းစိမ်ကိုအစွမ်းတတ်တိနဲ့တွဲပြီးတော့အောင်မြင်ခြင်းကိုဖြစ်စေမဲ့ဖျားကသင်ကိုပဒိန်ခြင်းနဲ့ကောင်းကြီးပေးမဲ့ဖျားလို့သင်ယုံရင်တက္ကသိုလ်တော်မှာ၄နှစ်လောက်တက်ရပညာတော်မှာ16နှစ်15နှစ်တက်ရလေပညာတခုရဖို့ဘွဲ့လာဘက်ချလာလောက်ရဖို့ရေးရသိပ်ပံပွဲဘက်ချလာလောက်ရဖို့ရေးတော့မ14နှစ်15နှစ်တက်ရလေမာစတာတက်ချင်လို့နောက်ထပ်2နှစ်ထပ်တက်ရပီအက်ဂျီတက်ချင်တော့6နှစ်လောက်ထပ်တက်ပြီး9နှစ်လောက်တက်ပြီး20လောက်တစိုက်မှတ်မှတ်တက်တယ်နော်ပညာရေးလိုချင်လို့တစိုက်မှတ်မှတ်တက်တယ်နော်ဟုတ်လားမဟုတ်လားတစိုက်မှတ်မှတ်တက်ရင်းနဲ့မှသူ့ရဲ့သူ့ရတဲ့ဘွဲကမတူတော့မတူတော့သူ့ရဲ့ရှေ့မှာအတုံးတွေထည့်တယ်ဘာလိညာတွေထည့်တယ်ဟုတ်လားသူရဲ့ဂုံပုတ်တွေထော်ပြတယ်အဲ့ဒီဂုံပုတ်တွေကအလကားရတယ်မဟုတ်ဘူးလေနော်သူပေးဆက်ခဲ့တဲ့အရာတွေပေါ်မှာရသွားတာပြီသူတို့တော်မှစိတ်စိတ်ကြည်ပြီးမှအောင်မြင်ခြင်းကိုရှာနိုင်တာဒီနေ့တင့်ကိုဘုရားသခင်ကနှုတ်ကပတ်တော်သာရှင်းတော်ဝိတော်ဘုရားသွန်သင်ခြင်းနဲ့ကြီးတော်မှုပြုတ်မယ်ဆိုတာပဋိညင်နဲ့စောက်နေတဲ့ဘုရားဟာသာ၍ကြီးတော်မှုပြုတ်မယ်ဘုရားဖြစ်တယ်ကျွန်ကိုတော်မှချမ်းသာခြင်းနဲ့တိုးပွားခြင်းကိုပြင်ဆင်မယ်ဆိုရင်သာသမီကိုချမ်းသာခြင်းနဲ့တိုးပွားခြင်းဟာဘုရားအတွက်ဘာမှမခက်ဘူးပရိညေဖြစ်တယ်တော့အသက်တာကိုပြည့်စင်ဖို့လိုတယ်ဆက်ကပ်ဖို့လိုတယ်ကိုရောလိုချင်ဖို့လိုတယ်ကိုရောရဲ့ချစ်ချင်းမေတ္တာကိုခံယူဖို့လိုတယ်ကိုရောကျွန်တော်အရန်ချစ်တယ်ကျွန်တော်မှအကြံစီအများကြီးရှိတယ်တော့တချို့တရားဟောဆရာတွေတိပုံဘုရားသခင်အကြံစီအကြီးကြီးရှိတယ်နော်ဆိုရင်ဩဝါဒအများကြီးရှိတယ်နော်နော်ပြောတာမဟုတ်လားပြောတယ်လေဆရာလည်းကြားတယ်အများပြဘယ်လိုလုပ်အောင်လဲဆိုတော့တိတ်မပြော
အဲ့ဒါပဲអော်ပြီးတော့ဆင်းသွားတာများတယ်နော်ဘယ်လိုလမ်းလျှောက်မလဲဆိုတဲ့အကြောင်းကိုပြောတာလည်းနည်းနည်းတယ်လေနော်ဆိုတော့ဒီနေ့ဆရာပြောချင်တယ်ဆုံးဖြတ်ပါ2022နဲ့2023ကြွားရမယ်လို့ဆုံးဖြတ်ကြီးတော်မှုဒီနှစ်ပြုမှာဖြစ်ဆုံးဖြတ်ตาရွေ့ကြီးတဲ့အမှုဘုရားရှင်ပြုမယ်သင်ပြက်ကမလုပ်လဲကိုတော့နိုင်ငံတော်တင်ဖြောက်မှတ်ခြင်းကိုအရင်ရှာမယ်အာမင်နိုင်ငံတော်ထဲမှာရှိတဲ့ဘုရားရဲ့နှလုံးသားကိုရှာမယ်အကျင့်ကိုမရှာနဲ့ပြညတ်တရားကိုမရှာနဲ့နှလုံးသားကိုရှာဘုရားရှင်ကိုတော့နှလုံးသားကျွန်တော်ကိုပေးပါကိုတော့ကျွန်တော်ဘယ်လောက်ချစ်တယ်လဲကျွန်တော်ခံစားချင်တယ်တစ်အကျွင့်မဲ့ဆူတောင်းပေါ့ကွာဘုရားအသက်ရှင်တဲ့ဘုရားပဲတစ်ဘုရားကိုအကျွင့်မဲ့တောင်းရင်ဘုရားသခင်တစ်အရှိကိုမျက်မှောက်ကိုရောက်လာမယ်ဘုရားဖြစ်တယ်များစွာသူတွေကအကျွင့်မဲ့တောင်းရင်တောင်းရင်နဲ့ကိုတော့တစ်အထက်မျက်မှောက်တော်ထဲမှာသင်ရောက်သွားတယ်ဆိုတဲ့ဟာသင်ခံစားပူးသွားရင်လေတခါပဲလို့တယ်သိပြန်ရမလို့ဆရာတို့လည်းအဲ့ဒီအတွေ့အကြုံရခဲ့ပူတယ်ရခဲ့အကြိမ်ကြိမ်ပြန်လိုချင်တဲ့ခါမှလည်းပြန်ရအောင်ယူတယ်အဲ့ဒီမျက်မှောက်တော်ဆိုတဲ့ကိုရောပုံမှာနှလုံးသားနဲ့ကိုရောနိုင်ငံတော်ကထဲမှာရှိတဲ့နှုတ်ကပတ်တော်နဲ့တကွကိုရောရှေ့တော်မှာတိုးဝင်ပြီးတော့ငိုကြွေးပြီးတော့မြည်ရင်နဲ့ကိုရောကျွန်တော်အသက်ရှင်ခြင်းနဲ့ကိုရောတက်တည်ပေးပါဆိုရင်ဘုရားကပေးတယ်ဘုရားအဲ့ဒါတင်းရဲ့မှတ်တိုင်ဖြစ်သွားလိမ့်မယ်ပြန်ပြောမယ်နော်မှတ်တိုင်ဖြစ်သွားလိမ့်မယ်အဲ့ဒီမှတ်တိုင်ဟာအမြဲတမ်းတင်းကိုပံ့ပိုးမဲ့မှတ်တိုင်ဖြစ်လာမယ်အာဗြဟံကိုဘုရားသခင်ကဗရင်ကြီးပေးတဲ့ခါမှာသူ့မှာရစ်ပူစော်တဲ့ဗရင်ကြီးရှိလားမရှိလားရစ်ပူစော်တဲ့တိုင်တထားခဲ့တယ်နော်အဲ့ဒါလေးမှတ်တိုင်တွေဖြစ်တယ်ခက်ခဲမှုကြုံတဲ့မှာမှတ်တိုင်ကိုပြန်သွားတဲ့ကာလဖြစ်တယ်ဒီနေ့ဘုရားသခင်ကတင်းကိုဗရင်ကြီးနဲ့အလုပ်လုပ်ဆိုတာမှတ်တိုင်လုပ်ထားတာငါဒီကညီကိုကောင်းချီးပေးမယ်သူ့ရဲ့အစွမ်းတတ္တိစီးစိမ်ကိုဖြစ်စေတဲ့အစွမ်းတတ္တိငါပေးထားပြီးသားဖြစ်တယ်သူယူဖို့ရနိုင်ငံတော်ရှာအာမင်သင်တတ္တာဒီနေ့ဆက်ကပ်ပါဆရာအရအောင်မြင်စေခြင်းနဲ့ကျွန်တော်ဒီအသင်းသူတင်သားတယ်တကယ်ပါနောက်ပိုင်းမှာဒီမှာကားတွေပြည့်ရှံနေတဲ့အထိနော်ကားပါကင်နှစ်ထပ်ဆောက်ပေးမယ်မပူနဲ့အာမင်အခုစိုက်ကယ်တွေပြည့်သွားပြီ။စိုက်ကယ်တွေနှစ်နှစ်ဆယ်ရမရှိဘူးလေ။စိုက်ကယ်တော့မရှိကြဘူး။အခုစိုက်ကယ်တွေအပြည့်ပဲ။စိုက်ကယ်မဟုတ်ပါဘူး။တကယ်သာဟိုထိုင်းနိုင်ငံက password အစ်စ်တွေပါရင်လည်းထပ်ပြီးတော့လည်းမြင့်ပြီးပေးလိုက်ရှာအဲ့လိုကားတွေစီးကုန်ကြမှာဖြစ်တယ်။ထိုင်းနိုင်ငံခွင့်ပေးလို့စီးတဲ့လူမဖြစ်နဲ့ဘုရားပေးလို့စီးတဲ့သူဖြစ်ရအောင်။အာမင်။ဒီနေ့ကြီးတော်မှုဆရာငွေကြီးဟိုကားရစီတဲ့သဘောမဟုတ်ပါဘူး။ဆရာပြောချင်တာဟိုချွေဝချင်းဆိုတဲ့အပိုင်းကိုဆရာဦးစားပေးနေတာပေါ့ဘုရားနှလုံးသားကိုပေးနေတာဖြစ်တယ်အာမင်ဘုရားနှလုံးသားကတင့်ကိုအယံအောင်မြင်စေခြင်းနဲ့ရောက်တဲ့ဘုရားရှင်ထာဝရဆက်ကရအောင်ဆက်ကပါဆုံးဖြတ်ပါဘုရားငါ့ကိုအယံချစ်တယ်ဒီနေ့စပြီးငါဘုရားသခင်နှုတ်ကပတ်တော်ကိုစိတ်စိတ်ရှာတော့မယ်ဝိညာဉ်တော်ဘုရားကျွန်တော်မာစပါကိုတော့ကျွန်တော်နဲ့အတူရှိတယ်ကိုတော့မျက်မှောက်တော်ထဲမှာကျွန်တော်ကိုထားပါကိုတော့မျက်မှောက်တော်အတွေ့အကြုံကျွန်တော်လိုချင်တယ်အဲ့တော့ရအောင်တောင်းအဲ့ဒီအခွေရေးကိုတင့်မှာရှိတယ်လို့ကျွန်တော်ပြောလိုက်မယ်ပြန်ပြောမယ်နော်တင့်မှာရှိတယ်တင့်အတွက်ဗရင်ရင်နဲ့ကောင်းကြီးပေးထားတဲ့ဘုရားဖြစ်တယ်တင့်ခေါ်ရင်ထူးမဲ့ဘုရားဖြစ်တယ်တင့်စိတ်လုံးအကျွေးမဲ့ခံရင်အဲ့ဒီမှာတင့်ရဲ့တက်တာတစ်ချက်တည်းပြောင်းတော့ပြောင်းသွားမှာဖြစ်တယ်ဒီကားလေးမှာဇာတိကအုပ်ဆိုးတာဘုရားကိုအကျွေးမဲ့မရှာလို့ပါပြန်ပြောမယ်နော်ဘုရားကိုအကျွေးမဲ့အပြတ်ရှာကြည့်လိုက်တန်တယ်ဒုက္ခရောက်မှမရှာနဲ့ဒုက္ခရောက်မှရှာတာဆရာဇော်မင်းတို့ကဒုက္ခရောက်မှရှာအဲ့ဒါပညာသိမရှိဘူးမတက်တာလို့ရှာတဲ့ဖွဲ့တွေအဲ့ဒါဘုရားသခင်အဲ့ထဲထည့်ချင်တာမဟုတ်လေသင်ကိုပညာနဲ့သာပြည့်ကောင်းတဲ့အကြောင်းကရှာမှဖြစ်တယ်အဲ့ဒါပညာလေဟုတ်လားဟုတ်တယ်မလားဘာလို့ဒုက္ခရောက်မှဘုရားကိုရှာမှာဘာလို့ယောဂဖြစ်မှဘုရားကိုရှာမှာလဲတခါကျဆရာတို့ကတော်တော်လေးခြားတာပဲနော်ယောဂဖြစ်မှဘုရားပြန်ရှာတဲ့ဖွဲ့တွေဒုက္ခဖြစ်မှဘုရားပြန်ရှာတယ်ဟုတ်ရှိလားမရှိလားတော်တော်ညံ့နေအဲ့ဖွဲ့တွေဖရဲတဲ့ဒုက္ခပေးချင်တာမဟုတ်ပဲအမင်းလည်းချိန်ချင်းပေးချင်တာမဟုတ်လေနော်ခေါင်းစားချင်းကိုပဲပေးချင်တာလေဆိုအဲ့ဒီအပိုင်းကိုကျွန်တော်နားလည်ပြီးတော့အပြတ်ရှာပါလို့ဆရာပြောချင်တယ်မျက်မှောက်တော်ထဲမှာရောက်လာဖို့အရေးကြီးတယ်နှုတ်ကပတ်တော်အစွမ်းကိုဖွင့်ပြမဲ့ဝိညာဉ်တော်ဘုရားတင့်ကိုလွှမ်းခြုံတဲ့ဟာခံစားပါစေဖာထာရောမြတ်စွာသောဘုရားသခင်နဲ့နေသောနှုတ်ကပတ်တော်တဲ့ကိုရောယေရှုတည်တယ်ကိုယ်တော်ကမိမိကြုံကိုတော်မှချမ်းသာခြင်းနဲ့တိုးပွားခြင်းကိုနှစ်သက်တဲ့ဘုရားပဲ။ပရိရှင်တဲ့တရားတော်စီးစိမ်ရတတ်သောအစွမ်းတတ္တိကိုပြင်ဆင်တဲ့ဘုရားပဲ
တတော်ကိုရဲ့နှလုံးသားလေးကိုနှုတ်ကပတော့ဖတ်တဲ့အခါမှာငါချမ်းစာကိုဖတ်ပါငါချမ်းစာဖတ်ပါပြည့်ညတ်ဒီချက်တွေဖတ်စိတ်နှလုံးထဲမှာတွင်းထားကိုရောအမြဲတမ်းပြောတယ်နိုင်ငံတော်နဲ့ဖြောက်မချကိုရေရှာကိုရောပြောတဲ့အရာတွေကတခါလေးမှာကျွန်တော်တို့နားမလည်ခဲ့တဲ့အရာတွေခွင့်လွတ်တော်မှာပါဒီကလေးကိုရောမေတ္တာကိုခံစားစေပါဖာကိုရဲ့ကောင်းမြတ်ခြင်းကိုရပြီးမှကိုရောကျွန်တော်တို့အယမ်းချစ်သောကြောင့်ပြောတဲ့စကားလေးလို့နားလည်စေတော်မူပါဝိညာဉ်တော်ဘုရားကိုရောယေရှုတင်တယ်တော့ကပတော့ဘိတ်သိမ့်နဲ့အလုတ်လုတ်ပါမျိုးစိဖြစ်ပါလေအပင်ပေါက်စေပါကိုရောကိုတာရွေ့ချစ်ပြီးမှကိုရောဘုန်းကိုဆောင်းတော်သူများဆက်လက်ဖြစ်စေပါမိချောင်းတကယ်ခရစ်တော်နာမနဲ့ယုတိဆိုတာဆူတောင်းတယ်လို့သုံးပါးဆိုဖြစ်တော်မူသောခမည်းတော်ဘုရားထံတော်ပါမှာမေတ္တာတော်ဒါတော်ဘုရားယေရှုတော်တန်ရှင်းတော်ဝင်တော်ဘုရားလမ်းပြပို့ဆောင်မိတ္တာဖွဲ့ခြင်းတို့သည်လောကျသောညီကိုမောင်မတယောက်စီတယောက်စီပေါ်မှာတလကောင်းကိုရောအွန်လိုင်းမှာကြည့်တဲ့သူတွေပေါ်မှာယခုချိန်မှစလဲကာလအစဉ်မြဲတိရှိတည်မြဲပါစေသောအာမင်